အားလုံးပဲမင်္ဂလာပါရှင်အေဂျင့်မြန်မာ YouTube Channel ကနေပရိသတ်များအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေစိတ်ဝင်စားဖို့ကောင်းတဲ့ဇာတ်လမ်းကောင်းတွေကိုနေ့စဉ်ရွေးချယ်တင်ဆက်ပေးနေပါတယ်ဒီနေ့မှလည်းစာရေးဆရာအောင်တာမိုးရင်တသက်မှာနှစ်ခါတင်ရခြင်းဆိုတဲ့ဇာတ်လမ်းကိုအစားဆုံးကျမတန်စင်ချိုတင်ဆက်ပေးသွားတော့မှာပါဟုတ်ကဲ့ဒီနေ့တင်ဆက်မှုထဲမှာစီမျိုးမခန့်စားခင်တန်စင်တို့ရဲ့ Channel ကို Like and Subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ဇာတ်လမ်းတွေတင်နိုင်သရှိစေနိုင်ဖို့ဘေးနားမှာမြင်တွေ့ရတယ် Notify ခေါင်းလောင်းကိုလည်းနှိပ်ထားပေးပါရှင်အနောက်ရိုးမတောင်ပေါ်မှာရှိတဲ့ရက်တော်မူစခန်းမှာဖြစ်တဲ့အချိန်ကမိုးချုပ်စရိုးမပေါ်မှာဖြစ်လို့စောစည်းစွာပင်မှိုင်းပြရီဝေနေတယ်အေးစင်းလို့လည်းနေတယ်မိဖို့ကိုမိအဆက်မပြတ်ထဲ့ပြီးကျွန်တော်တို့ဝိုင်းထိုင်နေကြတယ်မိဖို့မှတစိုးထိုး၍ကင်ထားသောအသားတွေရှိတယ်မြို့မှလာကလေးကဝယ်ယူခဲ့တဲ့အရက်ပလင်းတွေကလည်းအစီအရေးညနေဆောင်ကလေးကဝိုင်းစားလို့ထားခဲ့ကြတယ်အခုဆိုရင်ကျွန်တော်တို့ရဲ့မျက်နှာတွေမှာအရက်ခိုးတွေဝေရှံနေပြီတလဲလဲလင်းလန့်နေတဲ့မိအောင်မှာကျွန်တော်တို့မျက်နာတွေကြီးနေအောင်တောက်လျက်ရှိတယ်။ရက်တော်မူဟာတောင်ကုတ်ပရောင်လမ်းမကြီးပေါ်မှာဘေးသို့ဖဲ့မောင်းပြီးတောင်စွဲကလေးပေါ်သို့တက်ရတဲ့စခန်းဖြစ်တယ်။တောင်ကုန်းနဲ့ဆက်ရှိမိုင်ခံဝေးတဲ့တာမန်အဖျင်လူသားအယောက်အပေါက်နဲ့တဲခိုသူဟူ၍ရှိခဲ့တယ်။တာဝန်အရာခရီးထွက်လာကြတယ်။အစိုးရဝန်ထမ်းတွေသာတခါတရံရောက်တယ်။အခုလဲကျွန်တော်တို့ဟာတောအုပ်ကြီးဦးတောင်းတင်ကိုအမှုထားပြီးသူရဲ့ကြုံစိုက်ခင်းကိုလေ့လာရင်တညတာစခန်းချနေကြတာဖြစ်တဲ့စခန်းကလှမ်းမြော်ကြည့်ရင်အဝေးမှာအလိုင်းအလိုင်းတွန့်လျက်စိမ့်မောင်ပြာယော့သွားတယ်တောင်တတိုင်းအထက်ထက်ကိုမြင်ရတယ်အနည်းမှာတော့အေယာမကြောက်ကပားကြီးတောအုပ်ကြီးထံကမှန်မြောင်းကိုယူပြီးကြည်လိုက်မိတဲ့အခါမှာဒီတော်ဒီတောင်းတိမြကြီးကျယ်လွန်းစွာတကားလို့တွေးမိပြီးမိမိရဲ့လူအဖြစ်ကိုအားငယ်သွားတယ်လို့ဖြစ်မိသေးတယ်ဒါပေမဲ့တောင်ကိုတွေးရင်ဥမင်းဖောက်မယ်မြစ်ကိုတွေးရင်တရားဆောက်မယ်လို့ကြွေးကြော်နေတဲ့ခစ်ပါပဲအာငယ်စိတ်ကိုချိုးနေပြီးအရက်တစ်ခွက်ကိုကွက်ခင်းမိအောင်မော့ချလိုက်ရတယ်။စင်စစ်ရက်တော်မူဆိုတဲ့အမည်ဟာထီးမူနန်းဟန်ကြံငန်းဆန်လာတယ်။စင်းကိုကြည့်တဲ့အခါတမိုင်းဝင်အမည်ဖြစ်နေတယ်။ဘိုးတော်ဖះလက်ထက်အိမ်ရှိဥပရာဇာဟာမဟာမြတ်မုနိရုပ်ပွားတော်ကိုပင့်ဆောင်လာခဲ့ဒီမှာဤတောင်ကုတ်ဗရောင်းလန်းကဖြစ်တယ်။ရာဇဝင်စာအုပ်မှာဥယင်ပူကျောင်းလို့ဖော်ပြတယ်။ပင့်ဆောင်လာတဲ့ရုပ်ပွားတော်မြတ်ဟာအဲ့ဒီနေရာတို့ရောက်တဲ့အခါမှာဆက်လက်ပင့်ဆောင်လို့မရတော့ပဲရက်တန်တော်မူနေခဲ့တာကိုအဆိုရှိတယ်။ဒါကြောင့်ဒီစခန်းဟာရက်တော်မူလို့အမည်တွင်ခဲ့တယ်။ဒီလိုပဲအဲ့ဒီရိုးမလမ်းပေါ်မှာအဲ့ဒီအချိန်ကအထင်အမှတ်နဲ့အမည်တွင်ခဲ့တဲ့စခန်းတွေရှိတယ်။တန်လျာကြီးတန့်ရက်ကြီးစွတ်ပြက်စင်လန်းလေးလန်းစသဖြင့်ကျွန်တော်တို့ဝိုင်းခဲ့ကြသည်မှာအချိန်အတော်ကြာခဲ့ပြီးမှောင်လဲမှောင်ခဲ့ပြီးအပြင်ဘက်မှာပိုးပရစ်တန်တွေစီစီညံနေတယ်။ကြာတော့ညင်းငွေ့လာတယ်ကျွန်တော်ဟာကိုပြရဲ့ခါကိုလက်တို့ကစကားလမ်းကြောင်းတဲ့ဖောက်ပေးလိုက်တယ်။ကဲကိုပြကြုံတွေးခဲ့ရဘူးတဲ့။မဟုတ်ဆိုအတွေ့အကြုံတွေတဲကစိတ်ဝင်စားစရာကောင်းတဲ့ဖြစ်ပျက်လေးတစ်ခုလောက်ပြောပြစမ်းမှာ။ကိုပြဟာဒီစခန်းကနေနမိုင်ကဝေးတယ်။မအူလက်တန်ရွာမှနေတယ်။သူ့ကိုရွာလူကြီးလို့ပြောလို့လည်းရတယ်။တောင်အုပ်လို့ဆိုရင်လည်းဖြစ်တယ်။စင်ဆက်သူဟာသူတို့ချင်းအမျိုးသားမျိုးနွယ်စုရဲ့အုပ်စုခေါင်းဆောင်ဖြစ်တယ်။မဟုတ်ဆိုခေါင်းဆောင်တဲ့တယောက်လည်းဖြစ်တယ်။ကိုပြကလက်ထဲကအရက်ကိုမော့ချလိုက်ပြီးတော့သွားတွေအသေးသားပေါအောင်ရှင်းနေတယ်။လောက်ပါကိုပြရဲ့ကျွန်တော်တို့ဘ ഹു တုတာရတာပေါ့။အဖွဲသားတယောက်ကဝင်ပြီးတိုက်တော့နေ။အလွန်စကားနေတဲ့ကိုပြဟာရီကျဲကျဲနေခေါင်းကိုကုပ်နေတယ်။အတန်ကြာတော့မှမဟုတ်ဆိုအတွေ့အကြုံကဘာမှမထူးဘူးဆရာရဲ့ကျွန်တော်လည်းကောင်းကောင်းမပြောတတ်ပါဘူး။ပြင်းစရာကြီး။ဟာကိုပြလေဗျ။လူတကာတွေမှအမဲလေးတကောင်ရတဲ့အကြောင်းပြောမဆုံးမောင်တော့သုံးတောင်ဖြစ်နေလိုက်ကြတာ။ကိုပြကြတော့မှပဲတသက်လုံးမုတ်ဆိုးလှုပ်လာပြီးတော့ဘာမှမထူးဘူးတဲ့အံ့ရောအေးဗျသူ့အသက်ကိုသက်လူနေရတယ်မုတ်ဆိုးအလုတ်ကိုတောင်မှကိုပြပြင်းစရာကြီးတဲ့ဗျအမဲပြတဲ့အကြောင်းမပြောချင်ရင်လည်းတစ်ခုခုပေါ့ဗျကိုပြတို့မျိုးနွယ်စုအကြောင်းဖြစ်ဖြစ်ပေါ့ကျွန်တော်တို့မှတ်သားရအောင်ပြောစမ်းပါဟုတ်တယ်မောင်ဗျမင်းတစ်ခုခုပြောစမ်းပါဟိုမှာဟင်းကလည်းမကြက်သေးဘူးတောက်ရင်စားရင်ပေါ့ကွာတော့ကြည်ရပါဝင်ပြောတဲ့အခါကိုပြတခဏမြငိမ့်သက်သွားတယ်။တစုံတစ်ခုအတွေ့နဲ့နေဟန်လေးရှိတယ်။နောက်ဆုံးမှတော့ကိုပြဟာပြောစရာကြောင်းရရှာဖွေတွေးရှိသွားပုံရတယ်။ခေါင်းကိုဇက်ခနဲ့ညှိလိုက်တယ်။ဒီလိုစရာအမဲလိုက်တဲ့အကြောင်းတော့မဟုတ်ဘူး။ဒါပေမဲ့မုံစိုးတယောက်ရဲ့အကြောင်းမှာစမ်းတော့တော်စမ်းနေ။အဲ့ဒါကျွန်တော်ပြောပြမယ်။နားထောင်မလားဆရာတို့။ထောက်မယ်ကွာ။ရော့မပြောရင်တစ်ခွက်လောက်တော့စော်ထည့်လိုက်အောင်။တော့ကြည်ဟာကိုပြခွက်ထဲသို့အရငှက်ထည့်ပေးတယ်။ကိုပြဟာဖန်ကွက်ထဲမှာလက်သုံးတစ်ခန့်ရှိတယ်။အရက်ကိုတကြိုက်တည်းမော့တော့ပြီးနှုတ်ခမ်းအစုံကိုလက်ခုံနဲ့တုတ်ပြစ်လိုက်တယ်။ဖြစ်တာကဒီလိုစရာတော့ကျွန်တော်အကိုနာမည်ကမောင်စာတဲ့။အဲ့ဒီချိန်ကမောင်စာဟာအသက်30ကျော်အရွယ်ဖြစ်တယ်။ရခိုင်ရိုးမှာအလေကျော်အန်းနဲ့မင်းဘူးစေတုတ်တရားဈာဒေတာမှာမိမိမျိုးနွယ်စုနဲ့အတူနေခဲ့ရမှာမဲဆန်ကိုခုပြီးထွက်ပြေးသွားတယ်။မဲဆန်ဟာအသက်20ပဲမပြည့်တတ်သေး။သူတို့မျိုးနွယ်စုမှာ
အချောဆုံးအလှဆုံးမိန်းကလေးဖြစ်တဲ့မေဇန်ရဲ့မိဘနဲ့ဆွေမျိုးသားချင်းတွေကလုံးဝသဘောမတူဘူးတာမန်သဘောမတူရုံဆိုကိစ္စမရှိဘူးမေဇန်ရဲ့အကိုရီမောင်တွေဟာအသက်အနည်းပြုတ်ဝဲရှိတယ်ဒါကြောင့်မောင်စားဟာမေဇန်ကိုခေါ်ကအန်ချောင်းဒလက်ချောင်းမအီချောင်းလမူချောင်းတန်လွေချောင်းစားရီချောင်းဝတန်တန်ကိုစုံစံဖြတ်ကျော်ပြီးတော့တောင်ကုန်းမြို့ကိုရောက်လာခဲ့တယ်တောင်ကုန်းဟာပြည်နယ်နဲ့ပြည်မစီးပွားကူလူဆက်သွယ်ရာတကားပေါင်းမြို့ဖြစ်တယ်တဖက်မှာမြစ်ချောင်းတွေနဲ့ပင်လယ်ပြင်အခြားတစ်ဖက်မှာရိုးမတောင်ကျောမောင်စာပဲလန်းကိုဘယ်ရွေးမလဲတောင်ပေါ်သားမောင်စာဟာရိုးမတောင်ကျောပေါ်တက်ဖို့ရွေးချယ်လိုက်တယ်အဲ့ဒီအချိန်ကတောင်ကုန်းနဲ့ဘရောင်းကိုအခုလိုကားတွေဥတော်ဟိုပြေးဆွဲနေတာမရှိသေးဘူးအခွင့်ကောင်းအခါကောင်းကြုံမှာမှာကားတစ်စီးတလေကုံတွေအပြည့်တင်လျက်ထွက်လိရှိတယ်လူတွေကကုံပြည့်စီနေအမိုးတာလပတ်ကြားမှာဖားလိုအပြားလိုက်ဝက်ပြီးလိုက်သွားနိုင်တယ်ဒဇင်းတလီများသောအဲ့ဒီကားတွေပြီးရိုးပေါ်မှာ10ရက်15ရက်ကြာတဲ့ချီသေးတယ်များသောအားဖြင့်တော့ကို့ကိုကိုထမ်းနိုင်သူတွေကအုပ်စုဖွဲ့ယူချီချင်းသွားကြတယ်တနေ့တာခဲကြီးရန်နာဖို့ညအိတ်စကန်းတွေရှိတယ်စကန်းတစ်ခုခုတော့မိုးမချုပ်ခင်အချိန်မီရောက်နိုင်ဖို့တွက်ကင်းချယူသွားကြရတယ်စကန်းကိုရောက်တော့ထမင်းဟင်းချက်ပြုတ်စားတော့လူစစ်ပြီးမိဖို့ကြီးတွေဖို့ကညအိတ်ကြရတယ်ညအိတ်စင်ဒူးထောက်တက်သူတွေနဲ့အပေါ်အလေးသွားတဲ့သူတွေကလူကြီးတွေကအထူးကြမ်းမဲ့ထိန်ကွက်ရတယ်။ကြားအလုံးပေါ်တာကြောင့်ဖြစ်တယ်။ညဘက်အိယာကထပြီးစကန်းအပြင်ထွက်အပေါ်အလေးသွားသူတို့ဟာပြန်လာမရှိဘူး။အချို့မှအိပ်ပျော်နေလျက်ဒူးဟာထောင်းနေတတ်တယ်။ထိုးထောင်းထားသောဒူးမှာတတ်တမတ်ထဲငြိမ့်နေတယ်။မဟုတ်ဘူး။တပြေးပြေးဘေးသို့ရိုင်းကျလာနေမည်ဖြစ်တယ်။ဒူးဟာမြေသို့ရောက်လို့လို့မှစကန်းပြန်၍မတ်လာတတ်ပြန်နေ။ထို့သောလူမျိုးကကြားဟာကြာရှည်တီးခန့်ဆောင်ဆိုင်မနေတတ်လူအုပ်သားတို့ခုံဝင်ပြီးစွေရန်ကြိုက်ချီသွားထက်လေတဲ့မောင်စင်နဲ့မေဇန်တို့ဟာရိုးမပေါ်တို့တက်မိခရီးသွားအုပ်စုတစုနဲ့လိုက်လာခဲ့တယ်။နှစ်ညာအိပ်ပြီးနေ့လယ်ပိုင်းမှာရက်တော်မူစကန်းကိုရောက်တယ်။ဒီစကန်းမှာနားသူတွေနားပြီးရှေ့စကန်းတို့အမိဆက်သွားသူတွေလည်းသွားကြတယ်။မောင်စာကရှေ့ဆက်မသွားတော့သူ့ရဲ့ရည်ရွယ်ချက်ကလည်းရိုးမဟိုဘက်သို့သွားဖို့မှမဟုတ်ပဲ။သူဟာတောင်ကုန်းမြို့ကိုအခြေပြုပြီးရက်တရမယ်။တောင်ကုန်းနဲ့တိတ်ဝေးလို့မဖြစ်။ဒါကြောင့်သူဟာရက်တော်မူနဲ့အနီးဝန်းကျင်ကိုလေ့လာတယ်။တောင်ရစိတ်ပြိုးဖို့နေရာကောင်းလေးဖြစ်ရမယ်။အမဲပြက်ကွင်းလည်းကောင်းရမယ်။သူ့မှာ၄တောင်ရွာကလှုပ်တယ်။တူမီတနက်တလက်ရှိတယ်။ကိုတိုင်လက်ဖြစ်ရန်နောက်တွေလည်းရှိတယ်။နောက်တနေ့မှာမောင်စာဟာနေရာကောင်းတစ်ခုကိုတွေ့တယ်။မဲဆောင်ကိုခေါ်လာပြီးနေချင်းပြီးဝါရဲကလေးထိုးတယ်။ပို့ပြီးလုံုံစိတ်ချရအောင်တပြေးပြေးပြုတ်ပြင်သွားရင်လည်းရတယ်။မောင်စာရဲ့တဲကလေးဟာကားလမ်းရဲ့အောက်ဖက်ကြောက်ကဘာကြီးအတွင်သို့နောင်မောင်းတပွဲတွင်ဆင်းသွားသောတောင်ဆွဲပေါ်မှာရှိတဲ့တောင်ဆောင်နှစ်ဖက်မှာစင်ခရမ်းနဲ့ဘိုးပင်ဖယုံပင်တွေစိုက်မဲဟိုးတောင်ကြီးကစံချောင်းကလေးအနီးမှာအမဲခိုင်းထောင်မဲသရဝါကြီးတွေကိုတော့တူမီကိုအတုံးချရမယ်ဒါဆိုဘာလို့ဒီလဲအနာမမင်းဆန်ကလေးရှိနေပြီပဲလေမောင်စာဟာသူ့ရဲ့စီမံကိန်းကိုမနာမနေအကောင့်ထဲပေါ်တယ်စိုက်ခင်းတွေကဝင်းမပေါ်မီအမဲကောင်တွေကအလုတ်ဖြစ်တယ်ဂိုင်းမှာမိတော့ခြေဆက်နဲ့တောဝတ်သားတွေကိုကြက်တင်ထားရတယ်ပိတ်သား၄၅၀လောက်ရတော့မှလင်မယားနှစ်ယောက်တောင်ကုတ်ကိုဆင်းနေဈေးကောင်းရတယ်အပြံမှာသူတို့အတွက်မရှိမဖြစ်လိုအပ်တယ်စံစားနဲ့ငပိဝဲရတယ်ပြီးတော့ပူးသီးကြောက်သုံးလေးလုံးအပြည့်အရက်ဝဲရသေးတယ်ရိုးမဘော်ကနှွေးနှွေးမိုးမိုးဆောင်းဆောင်းအမင်းလိုလိုအေးစိတ်နေတယ်တွေးနှွေးဖို့ဒါလေးမရှိလျင်မဖြစ်လာမယ့်နှစ်မှာတော့မြေတစ်ဝက်မှာပူထိုးပြီးစပားဆိုင်မယ်ဝမ်းစာမရတောင်မှခေါင်ထဲဖို့လောက်ရရင်မစိုးမတော်တဆအရက်ပြတ်သွားရင်လင်မယားနှစ်ယောက်ခေါင်ကလေးနဲ့နှွေးထွေးနိုင်မယ်သူတို့ဘဝလေးမှာမောင်စာရောမေဇံမှာအလွန်ချမ်းမြေနေကြတယ်သူတို့မှာဘာအပူအပင်မှမရှိသွားလီရာရာနှစ်ယောက်တတွဲတွဲအိမ်မနေတော့လဲမခွဲသူတို့နှစ်ယောက်ရဲ့အချစ်ဟာအလွန်တရားမှတန့်စင်တယ်လို့ဆိုနိုင်လောက်တယ်အကျဉ်းနာတရားကိုအခြေခံသောမယုံရင်းနိုင်တဲ့လူအင်စန္ဒမှာတပါသူတို့မှာလောဘမရှိဒေါသကကင်းနေမောင်စာနဲ့မေဇံတို့ဟာအဲ့ဒီနေရာကလေးမှာတနှစ်ကျော်နေထိုင်လာခဲ့တယ်သူတို့ရဲ့နေရေးစားရေးအခြေအနေဟာလည်းပြည်စုံဖူးလုံးနေစင်ခရမ်းသီးနေဘူးသီးဖယုံသီးတွေကိုအမဲကြက်တိုက်တွေနဲ့အတူတလလျင်နှစ်ကြိမ်လောက်တောင်ကုတ်သို့ဆင်းရောက်ရတယ်။တခါတခါတော့တောင်ပေါ်သို့တက်လာတဲ့ကားနဲ့ပါလာသူတွေကဝင်ပြီးဝယ်တတ်သေးတယ်။လှဲနဲ့ခြေချင်းခရီးတွေကိုလည်းရောင်းရသေးတယ်။အခုဆိုရင်စိတ်ပြိုးထားတဲ့စဘာကင်းကလည်းအောင်မြင်နေခေါင်ရည်အမဲတည့်ထားတဲ့ကြိုက်တတ်သောခရီးတွေကိုထုတ်ရောင်းရသေးတယ်။တညနေမှမောင်စာကိုင်းလျာမှပြန်လာတယ်ဘာကောင်မှမရခဲ့လို့စိတ်ထဲမှာစနောင့်စနေရှိတယ်မိမိတို့တဲကလေးရှိရာတောင်ဆွဲပေါ်တို့မတက်မီစမ်းထဲမှာအတန်ညာဆိုင်၍ရေချိုးတယ်ပြီးတော့မှတောင်ပေါ်ကိုတက်ခဲ့တယ်ခါတိုင်းဆိုဒီအချိန်မှာတဲခေါင်မိုးကမိခိုးတွေလွင့်ဦးနေမြဲဖြစ်တယ်ပဝင်းကျေမှာနှင်းမြူနဲ့မိခိုးတို့ဝေမိုင်းနေမြဲဖြစ်တယ်
ဒီကနေ့မိမိတို့တဲစီမှာမိခိုးထွက်တာကိုမမြင်ရဘူး။မောင်စာအပြေးအလွှားလာခဲ့တယ်။တဲဘော်ကိုရောက်တဲ့အခါမောင်စာရှင်မောသွားရတယ်။မေဇန်ဟာမိဘအနီးမှာခွေခွေကလေးလှဲပြီးဂျက်ရက်ဆောင်ကိုတင်းတင်းကြီးခြုံကတဟင်းဟင်းနဲ့ညီးနေတယ်။မေဇန်မောင်စာဟာဆောင်ကိုအသာလက်ခါမေဇန်ရဲ့နှစ်ဖူးပြင်ကိုစမ်းကြည့်လိုက်တယ်။အိုးပူလိုက်တာ။အိုးကင်းဘူကိုကန်လိုက်ရတယ်လို့ပါပဲလား။မေဇန်မောင်စာခေါ်တယ်။မေဇန်မထုမေဇန်လေးမောင်စာကလေတန်းကိုနင်းနေချင်းမြင့်ပြီးတော့ခေါ်တယ်။မေဇန်ဟာမျက်လုံးအစုံမတိမသာဖွင့်ကအင်းလိုတခုံးထူပြီးမျက်လုံးပြန်မှိတ်သွားတယ်။မောင်စာကပြားကြရမီးဖို့တယ်။ရင်းနှွေးကြိုတယ်။ရင်းနှွေးပွက်ပွက်ဆူတဲ့အခါတဲခေါင်မိုးမှထုတ်ထားပြီးမီးဟိုးဖလာဆေးရွက်နဲ့ဆေးမြင့်အချို့ကိုရင်းနှွေးအိုးထဲထည့်ကြိုတယ်။ဆေးကြိုထားတာကိုစောင့်ရင်ဘူးသီးကြောက်ထရအရက်ကိုတငုံပြီးတငုံတောက်နေလိုက်တယ်။မေဇန်ကိုဆေးတစ်ခွက်တိုက်တယ်နှစ်ဖူးမှချွေးနေနေစို့လာတယ်။စကားတော်များများမပြောနိုင်ဘူး။မောနီလည်းမေဇန်ကိုပြန်သိမ့်ထားပြီးမောင်စာထမင်းတအိုးချက်တယ်။ဟင်းကတော့ရခင်ချက်ထားတဲ့ဆက်သားကြောင့်နဲ့ဆင်ခရမ်းသည်ဟင်းရောရပင်မောင်စာဟာပင်မလာတာကတကြောင်။အရက်ကလေးကြောင့်ဝမ်းနွေးနေသည်လည်းတကြောင်လို့ကြောင့်စောင့်ထည့်ထားသလိုထမင်းစားပြုတ်ဝင်နေ။မေဇန်ကနည်းနည်းကလေးမှမစားနိုင်။အဲ့ဒီညမှာမေဇန်ဟာနောက်ထပ်ဆေးတစ်ခွက်တောက်ပြီးအိပ်ပျော်သွားတယ်။မောင်စာကအိပ်မပျော်အိပ်ဝေမပျော်တိုင်းအရက်ကိုတစ်ခွက်ပြီးတစ်ခွက်တောက်ဖြစ်နေတယ်။လမွန်တဲချိန်လောက်မှာတဲအပြင်းမှစီယိုးဝါကဝါကန်ကလေးတွေကျိုးတန်ကြားရတယ်။မောင်စာဟာထရံမှာမိထောင်ထားတဲ့တူမီတနက်ကိုလှမ်းဆွဲပြီးကဲလာကိုအသာအရာမပြီးတော့ဖွင့်နေ။လရောင်အောက်မှာမိမိတို့တဲစီတို့တရွေ့ရွေ့လာနေတဲ့တရံကိုအထင်အရှားမြင်လိုက်ရတယ်။တကောလုံးအနီမှာအဆက်အပြောက်တွေနဲ့ရှေးလျားလျားခါသွဲသွဲမျက်လုံးနှလုံးရဲ့အယောင်မှာစိမ့်ဖန့်ဖန့်ကြက်တဲ့အလွန်ဖြက်လက်ပေါ်ပါတဲ့အကောင်မျိုးဖြစ်တယ်။မောင်စာကတူမီပြစ်နိုင်မို့ကဲလာတကားကိုတောက်ထောက်လိုက်တယ်။ကြည့်ခင်းအတမ်းမြည်သွားတယ်။စက်သည်ဟာနောက်ကျွန်းပြစ်ခါတောင်ဆုံးအတိုင်းပြေးဆင်းသွားလိမ့်တယ်။အဒီညမှာမောင်စာဟာတမင်းများမမေးလိုက်ရတော့အာယုံတက်ဆမှာမေးစံနိုးလာတယ်။ဆေးတစ်ခွက်ထပ်တိုက်တယ်။ဝါးထဲမှာဘာအစာမှမရှိတာကြောင့်နုံးချိနေတယ်။လောလောဆယ်စားစရာကလည်းဘာမှမရှိသေး။မောင်စာစိတ်ကူးရကခေါင်တအိုးဖောက်ပြီးမေးစံကိုစုပ်စီတယ်။ဘာမှမစားရတာနဲ့စာရင်ခေါင်ရည်နှွေးနှွေးလေးဝမ်းနဲ့ဝင်သွားတော့ခုသာခံတာရှိမယ်။ခေါင်းရည်ကိုတစ်ကြိုက်နှစ်ကြိုက်ဆုပ်ပြီးမင်းစဲပြန်ပြီးမှိန်သွားတယ်။အဲ့ဒီမနက်ကကိုင်းလေသွားရခြေပေါက်ကလေးတစ်ကောင်ရရင်အိမ်တို့ထန်းလာပြီးကိုတိုင်ခုတ်ထက်ကအသားတွေကိုကင်နေခေါင်းသားနဲ့ဝမ်းနှင်းသားတွေကိုချက်တယ်။ထမင်းစားချိန်မှာမင်းစံဟာစားသည့်ဆိုယုံနည်းနည်းကလေးသာစားတယ်။နေ့လေပတ်မှာတော့ကိုအပူချိန်မတရားတက်ပြန်နေတစ်ချက်တစ်ချက်ငိမ့်သက်သွားသည်မှာတတိလက်သွားဟန်ရှိတယ်။မောင်စာဘာလို့ရမှန်းမသိဖြစ်နေတယ်။လှုပ်လဲဘာမှမလှုပ်တတ်အင်းပေါ်လို့ခေါ်ရင်မြေအိုးကလေးနဲ့ကြိုထားရင်စီးရီကိုသာတစ်ခွက်ပြီးတစ်ခွက်တိုက်တယ်။သူကိုယ်တိုင်လည်းအရက်တစ်ခွက်စီကိုမကြာခဏမော့ရသေးတယ်။ညနေဘက်အနေငယ်ပို့၍အေးဆိုင်လာတဲ့အခါခေါင်းကြီးစုပ်မလာလို့မေဇန်ကိုမေးတယ်။မေဇန်ကခေါင်းငိမ့်တယ်။မောင်စာကမေဇန်ကိုသူ့ရဲ့ရှင်ခွေမှာမှီလေးရထိုင်းစီကခေါင်းကြီးအိုးကိုမေဇန်ပေါင်ခွေမှာချပေးတယ်။မေဇန်ဟာခေါင်းကိုငုံ၍ခေါင်းကြီးတစ်ကြိမ်နှစ်ကြိမ်စုပ်တယ်။အဲ့ဒီနောက်မျက်နှာမော့လာကမောင်စာပခုံးပေါ်မှာခေါင်းမီပြီးတော့အကုံမောင်စာငါတေးရတော့မယ်ထင်တယ်။မဲစင်အတန်မှာအာရော့တိုးတိန်လွန်နေ။ပားပြင်မော်တို့မျက်ရည်တွေစီးကျလာနေတယ်။မောင်စာကမဲစင်ပခုံးနှစ်ဖက်ကိုတင်းတင်းကြီးဖတ်လိုက်တယ်။အိုးဘာလို့တေးရမှာလဲ။နင်ဘာမှမဖြစ်ဘူး။ဖျားတာပဲ။စေးတောက်ထားပြီမဟုတ်လား။ငါဆိုလဲဟိုအရင်နှစ်တွေတုန်းကခဏခဏဖျားဘူးတာပဲ။မတေးပါဘူး။မဲစင်မျက်ရည်တွေကိုတုပ်ပေးလိုက်တယ်။ငါအားကြီးမော်တယ်။မဲစင်ကတိုးတဲ့တဲ့လေးပြောတယ်။အဲ့ဒါအားမရှိလို့ဖြစ်တာ။ကဲအားရှိသွားအောင်ခေါင်ကြီးဆုပ်လိုက်အောင်မဲဆန်ဟာခေါင်ကြီးကိုနှစ်ကြိမ်သုံးကြိမ်ခန့်ညှင်းပြီးဆုပ်တယ်။ပြီးတော့အိတ်တော့မယ်လို့ပြောကာကျမ်းမြမောကိုလှဲချလိုက်တယ်။မောင်စာကမဲဆန်ကိုလေးကိုစမ်းသက်ကြည့်တယ်။တကူလုံးမိခင်ထားရော့သလားထင်မှတ်ရတယ်။ဒါကြောင့်ဂျက်ရက်ဆောင်ကိုဆွဲယူပြီးခြုံပေးထားလိုက်တယ်။အဲ့ဒီညမှာမောင်စာမအိတ်သူဟာထမင်းလေးချက်မစားပြတ်တော့တဲမှရှိတဲ့အသားကြောက်တွေကိုမိဖုတ်ပြီးအရက်နဲ့မြည်နေတယ်။တူမီတနက်ကိုတော့ရမ်းတင်ထိုးကလန့်လန့်တမိမာထားတယ်။မနေ့ကလာခဲ့တဲ့ကျက်တဲ့ပြန်လာအောင်မယ်လို့သူထင်နေတယ်။တဲအတွင်းကမီးပုံမှာမီးမပြတ်အောင်ထည့်ပေးထားတယ်။မီးပုံမီးအောင်မှာမင်းဆန်ရဲ့မျက်နှာကလေးဟာဖြော့တော့ဝါထိန်နေတယ်။မောင်စာဟာအသားကြောက်ကိုမီးဖုတ်စားလိုက်အရက်တောက်လိုက်စက်သစ်ကိုချောင်းလိုက်နေတညတာကုံလွန်သွားတယ်။အာယုံတက်ဆမှာမင်းဆန်ကိုရင်ခွင်မှာထားပြီးဆေးတစ်ခွက်တိုက်တယ်။ချက်ချင်းမြင်ဆေးတွေအန်ထွက်ခါမိမိရင်ခွင်ထပ်မှာပြီးမင်းဆန်ခေါင်းတွေကျသွားလိမ့်တယ်။မင်းဆန်မဲဆန်နှစ်ဖူးလက်ဖြားခြေပြားမှသည်တလုံးအထိစမ်းနေရုတ်ချီသွေးဆုပ်သွားလေရော့သလား
Samide Nia Mandamyaha, Bagari Josa Jasaine, Isalia, Lakawin Nia Mau, Tuidu Sanside, Tate Kalimiavin, Tuimaturo, Tuavi, Mezan TV, Mezan, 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 Mezan Gali, Tua Atelanzo or Hip Yelite, Not or Mezan Shinguemoto, Kongi Tatwali, Kana Tama, Dutari, Wenari, Dia Dani Luma Chetivu, Losia Shiari, Loyame, Tutayete, Mezan Yanao, Matia, Bujago, Gau Yuga, Ayago da Motaute, Rido Mezan Alango, Dating and Nido Shwebi, Lama Natane, Chima Natano go Junior Buchide, Paja, Dilo Loya de Lesuda, Tumatiu, Shama Jama Nizenonga, Eton de Leo Tini Kede, Bidogo, Paloya Omale, Chima Maja Shinakan Tibi Taya Ome, Dale Nantamalon Aguma, Lassan Bebo Sula, La Tobo Sula, Monsa Atia Tamati, Nero Tama Mashibe, Nelson Losia Janshi Nidiga, Twin to be me no people with Pete, Monsa Hardene Malamaka, Dom Mogli and Nima, Mesa Long of Nyopo Song Pete, Adiniama and Mir Saint Sunide, Yaya Bingley the Vinley Shide, Naviga Tong Dangalima, Doman Doman Rile Puni Tade, Dinia Glio, Mesale, the Botale Melo Tene, Tu Miti Oma, Oh, Tua Tibi Vele, Maye Baldi the Bow. Babi Modo Lins in Torao, Lacone Topia Lite, Artin Pia Lite, Paudune Cobia Yuga, a low sarore. Oh, a yabuba you oma, do lay so alike, me call line, more a yet a time more like, sing or nana do pia lite, Mahoe, dog query got la podium pony ome, no dog, momo mumune apio dolide, no lari a can yanni sami, a piama mumuri signy day, Monsa Mesa along or machia tia tiga. Along anima, Adali kui leni lady, pure dodom yana lima. Ape your neo the la tenyare, dear siyama she. He? Pinta she dio the tashai with tami day. Mezam yanao, he sai be, dini mi biane, dim yana ligo, non bedo akama, biam yaro mimaho, shene man nindare, dini yene, mezam yadon koji dui, the ten loka dodalo ten lady, at the ata dibia nole, bagadin yin the nidori. See you, Zala Rome, Mia Yidrigo, and say you taint Tony Day. Oh, Patu Romale, they mave Pilla Yaroma Bo. Say go, Jimby, do two tarim yazin see do Lancy Day. Passe guya de Mati, a yabugo call you ga, meeting no come out, Dwatine, a yet a giant molai, meeting on Mojini line, we go ya canny bong pori. Dimi Rene, Mezango Tabby, Nazi Rene Pompi Yamago, Maduia and Piani Day, Moji so so to Dwari. Mansa day drink or pian winning. Minya need a mebo or pianpo the rimiarobu. Mebo naga, Wati ango miga, a yago tamo pitamo motown eating. A miapie, a tata go wari, a yadri palau tau, tetuati go do matido, mumune ape your dore, they ha ting a little dore. Ah, ah, Malay, a go mansa, a go mansa, ah, give a oh. Suzu wawa, tete long long ni all lady, miss anta. No, don't go ye, man, pee them you. Monsa ngokane tari. A chin yanni de laga. Do mew, swag I me penny day. Gail Aragago, ma pay me gelo. Day dream a lion, momo leni day. A dani trouble, liama. Meza along she am up chitting. Monsa lancy lady. Meza along her. Bella ape your needy ala. A sinda. Meza go at her bansi maro. Meme the nataku. Beat all losha younger mo. Monsa sins are dream we need him she robu. Do me the namongo swing ye like day. Dangane, Bogweta need a piano telobi, Meza gobo madranha, Wongane contaga, Gela bama zonto tuadwari, Zate, Monsa ha to me or swag and be, Debiendo pieto kede, Zate go madri lido, Lion alma duisa drigo niari, Monsa de drink or pian wingede, A leon boy yasibo, Ganyan see me dang or tonai de, Miela yare mingwinza, Monsa tati di dwari. Meza yem yellow a soha, point up you delia. Bazati how long honey day? Lamani Timana Townsigo, Bucci Tari Zuri, Piatau Bido, Mesa and Ladriha, doesn't the cool soak and get honey, Gogwini Bido, Mesa and Lazama, Jetty Aswayadi, how long Bobby Dreasing Shishi, you see needy? Ago, Ma, sa? Danda than Line do, Mesa and Gonga de Padu Laza Dolly day. E? Dasu, Mesa ha, so so a thin in a hobo bo. Kubiasa got so ma. No got look in it to a dwari. Da boga. They need without a long soe. Jate gailo do it to a ba omala. Do dear to know how the loop yori. The gay luda. Jate lama gai.
Mezan tima ma hopu no. Tumyo ni rabe ma hola. Piantari ya la ma bo. Pia ma pia ya li bia. Chino ye shintu ma na li da ngu. Ko bia ga au ba atai anata pi lai de. Patu ma le siya ye. Chino ako da aya mu lo ma toa ye. Mezan ngu. Mie miu pi da pia ni lao bi. Hake wa shi. Tegri dan seno ye ee tam ya ma yutu chane ka ni. Sa yi siya ang ta mo ye. Tata-tama-na-kha-ti-ya-jin-sa-la-ngo-asa-asa-o-tin-sa-khi-ra-phi-pa-ri. Na-sin-pi-ge-cha-ri-pri-tam-ya-a-lo-ngo-li-ji-su-ti-ma-ri-shin.